ဒီချစ်ပရိသတ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ကျမကတော့ဒေသန်ရှင်နွေရင်ဝင်ဖြစ်ပါတယ်။အခုစေတမန်တေးထုတ်လို့ရရနေပြီတော့ချောက်နှွေမဲ့ VCD ကားတော့ကြီးမှာကျမတည်ဆုံမဲ့ဒေသချင်းလေးရတော့ဒေါသစိတ်ကလေးတို့ရ60မိနစ်ဖြစ်ပါတယ်။ဒီချစ်ပရိသတ်များအားလုံးလိုက်ဆုံနိုင်အောင်လို့ဒီဒေါသစိတ်ကလေးတို့ရ60မိနစ်ကိုအမြူးကြွဆုံးပြန်လဲပြည့်စုံထားပါလိမ့်ရှင်။ဒေသ